ပါရှင်ဒီဗီဒီယိုလေးမှာတော့မိုးဖက်နဲ့ထိုင်မိုးဒီအဖြစ်စားသုံးလို့ရတယ်လို့ထမင်းနဲ့လည်းသားဟင်းတစ်မျိုးဖြစ်စားလို့ရတယ်ထိုင်အုံတို့အစချက်ဟင်းလျာလေးတစ်မျိုးကိုချက်ပြမှာဖြစ်ပါတယ်ရှင်ပင်စိမ်းရွက်ကိုလည်းထက်ချက်မှာဖြစ်တဲ့အတွက်အိမ်မှာစိုက်ထားတဲ့ပင်စိမ်းပင်မှာပင်စိမ်းရွက်ကိုလာခူးတာဖြစ်ပါတယ်ရှင်ပင်စိမ်းမျိုးစားအများကြီးထဲကမှဒီဟူလက်ဖာလို့ခေါ်တဲ့ပင်စိမ်းရွက်တစ်မျိုးကိုအသုံးပြုပါတယ်ရှင်ပါဝင်ပစ္စည်းတွေကတော့အပင်စိမ်းရွက်တပ်ပေါင်ကိုတော့ဒီအရွယ်လေးတုံးပေးရမှာဖြစ်ပါတယ်နော်ပြီးရင်ငရုတ်တောက်ကြီးနဲ့ခရမ်းကြော့သီးပါပါမယ်ရှင်ခရမ်းကြော့သီးကိုမမဲအောင်လို့ရေစိမ်ထားရပါမယ်နော်ပြီးရင်အုံတို့ပါပါမယ်ရှင်ပြီးရင်တော့ထိုင်ဟင်းအစာနှစ်နဲ့ထမ်းလက်သကြားပါပါမယ်ရှင်စပြီးတော့မင်းဖြော့လေးနဲ့အုံတို့ကိုတည်ပေးရမှာဖြစ်ပါတယ်ရှင်ကျမကတော့ကြက်ပေါင်တစ်ဖက်ကိုအုံနှုတ်200မီလီလီတာသုံးပြုထားပါတယ်အုံနှုတ်ပူလာရင်ဟင်းအနှစ်ကိုထည့်ပါမယ်ရှင်ဆူလာရင်ငါပြရီထမင်းစားစောတစ်စုံကိုထည့်ပါမယ်ရှင်ပြီးရင်တော့ကြက်ပေါင်ကိုထည့်ချက်ရမှာဖြစ်ပါတယ်ရှင်အုံလုံးနဲ့ထည့်ချက်တာဖြစ်တဲ့အတွက်တူးနိုင်ပါတယ်ဒါကြောင့်ခဏမှွေပေးရပါတယ်နော်ကြက်သားအယောင်ပြောင်းလာရင်ရေအနှဲငယ်ထည့်ပါမယ်ရှင်ကြက်သားကြက်လာရင်ခရမ်းကြော့သီးကိုထည့်ပါမယ်ရှင်ပြီးရင်ထမ်းလက်သကြားထည့်ပါမယ်ရှင်ပြီးရင်တော့ဟင်းဖက်လေးတွေမြုပ်တဲ့ဒီရေကိုထည့်ပေးရမှာဖြစ်ပါတယ်နော်ကျမချက်မဲ့ဟင်းပုံစံကဟင်းရီအနေတော်လုံးလေးနဲ့အရသာနှစ်လေးချက်မှဖြစ်တဲ့အတွက်ရေကိုအသင့်ပဲထည့်ပါမယ်ကြက်သားနဲ့ခရမ်းကြော့ပြီးနူးလေးကြက်တဲ့ထိထားပေးရမှာဖြစ်ပါတယ်နော်မကြတော့မှွေပေးရပါမယ်ရှင်စားနဲ့ကြက်သားမှုကိုထည့်ပေးပါရှင်ကိုစားတဲ့ရသာပမာဏကိုကြည့်ပြီးတော့အတိုးလျှော့ထည့်နိုင်ပါတယ်နော်ဟင်းရီအနေထားကမကြခင်အနေတော်လေးဖြစ်တော့မယ်ဆိုရင်ငရုတ်သီးနဲ့အပင်စိမ်းကိုထည့်ရမှာဖြစ်ပါတယ်ရှင်
ဒီဟင်းရီအနေထားလေးဆိုရင်ရပါပြီနော်ကြက်သားနဲ့ခရမ်းချောက်သေးကနူးနူးလေးနဲ့ကြက်နေပြီးတော့ဟင်းရီအနေတော်နှင်းလေးမှပင်စိမ့်နဲ့တင်လေးရနေပါတယ်အခုဆိုရင်တော့အရသာရှိတဲ့ဟင်းမဲ့လေးရပါပြီရှင်မုတ်ဖက်နဲ့နယ်စားမလားမုတ်ဖက်နဲ့အာမရလို့ထမင်းနဲ့စားမလားနှစ်မျိုးလုံးနဲ့စားလို့လိုက်တဲ့ဟင်းလေးဖြစ်ပါတယ်ဒါကြောင့်လှုပ်ရှားကြည့်ပါနော်လို့ရတာလည်းမခက်ပါဘူးရှင်